အလိုမမင်လာပါ UK Manchester Facebook နေ YouTube channel ကနေကြိုဆိုပါရစေ။ချန်ပယူပြည်သက်ဒီအောင်းလင်မင်လာပါ။ဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်စေနော်။ Brazil 레비စီအသင်းရဲ့နာမည်ကျော်စူပါစတာဖြစ်လို Sorry Club Ehala ကိုပြောင်းရွှေ့လာတဲ့ Neymar Jr ကတော့သူရရှိခဲ့တဲ့ ACL injury ကြောင့်ပဲကာလာရှိချာနာနီယာကနေ Brazil စေဖွဲ့ရဲ့ရှားဝင်တွေကအတီးပြူလိုက်တယ်။ Neymar Jr ဟာ 2024ခုနှစ်ဂျွန်လာမှာချန်ခိုင်မှုပြန်လေပြေးဝါဘူးမဖြစ်နိုင်တဲ့အတွက်ကြောင့်ကိုပါအမေရိကပြိုင်ပွဲကြီးကိုလွဲချော်ပြီးဆိုပြီးတော့အတီးပြူလိုက်တယ်။ဒါကြတော့နီမာကလီဝစ်စင်နဲ့ပတ်သက်လို့အများရဲ့ကာဆိုးတယ်သူပဲကျွန်တော်မှတ်မှတ်ရဘရာဇီးက2019မှာချန်ပီယံဖြစ်တဲ့အချိန်မှာနီမာဟာအင်ဂျူရီဖြစ်ပြီးတော့အိုက်ပြဲပေါ်မှာချန်ပီယံဖြစ်တာကိုသူမပါခဲ့ဘဲနဲ့2021ကျတော့ဒုတိယနဲ့ခြေနဲ့ခဲ့ရတယ်။ဆိုတော့နီမာကအခုလက်ရှိမှာကိုပါအမေရိကပြိုင်ပွဲကိုလွဲချော်ပြီး Fluminense အသင်းရဲ့ကွင်းလယ်ကစားမအန်ဒရီကတော့သူ့အနေနဲ့ပရီးမီးယားလိဂ်ဖူဝမ်အသင်းနဲ့သတင်းတွေထွက်နေទីတိုင်အောင်တကယ်လို့သူ့ဘက်ကရွေးချယ်ခွင့်ရချင်ရင်ဘာစီလိုနာအသင်းကိုပြောင်းရွှေ့ကစားချင်တယ်လို့ဆိုထားတယ်အသက်၂၂နှစ်အရွယ်ရှိတဲ့ဒီကစားမကပေါင်သန်း၄၀လောက်နဲ့ခေါ်နိုင်မဲ့အခွင့်အရေးရှိပြီးတော့ပရီးမီးယားလိဂ်ကလပ်တွေကသူ့ကိုစိတ်ဝင်စားကြတယ်ဖြစ်တယ်ဘာစီလိုနာရဲ့ဩဂရာလာပိုတာကတော့လက်ကျန်ဇန်နဝါရီကလမတ်တရိုအနေနဲ့အငှားစာချုပ်နဲ့ခေါ်ယူဖို့ကိုပဲဦးတည်ဆောင်ရွက်ဖို့ရှိတယ်လို့ဆိုထားတယ် နှစ်ထောက်လေးခုတုံးကသူပရက်ဇီဒန့်ဖြစ်စားရုံတဲ့အချိန်မှာအကယ်ဒိဗစ်ကိုခေါ်ယူခဲ့လို့မျိုးမာခီဆိုင်းနင်းငားတခုကိုခေါ်နိုင်ဖို့သူတို့ဘက်ကကြိုးပမ်းတယ်လို့ဆိုပါတယ်။ဗီတာရိုကီကတော့ဘာစီလိုနာအသင်းကိုဇန်နဝါရီကလပ်ထဲမှာပြောင်းရွှေ့လာမှာဖြစ်ကြောင်း ချာ비ကအတူပြထားတဲ့ယူရို35သန်းနဲ့ခေါ်ထားတဲ့ Brazil တိုက်စစ်မှုကို Lewandowski ရဲ့ဥဇာဘေးတိုက်စစ်မှုเนี่ยမှအသုံးဆွဲဖို့လေချာ비ဘက်ကစီစဉ်ထားတယ်လို့သတင်းတွေမှာပေါ်ပြထားတယ်။ Real Madrid အသင်းကတော့အခုလောလောဆယ်မှာ Benfica ရဲ့နောက်ခံလူ Antonio Silva ကို target ထားတယ်။အခုလောလောဆယ်သူကခေါ်ဖို့မသေးကြပေမဲ့ လူယာဒီမာရော့တီဂျာဘောက်ကိုဦးပိုးစဉ်စားထားပြီးတော့ဒီ라마ကိုစတင်စောင့်ကြည့်နေတာလည်းဖြစ်တယ်။ရီမတ်စ်အသင်းရဲ့လူငယ်ကွင်းလယ်ကစားမဘရိုင်းဒီယက်စ်ကိုပရီးမီးယားလိဂ်ကလပ်တီနဲ့စီးဒီကလပ်တီကဆွဲဝယ်စားနေပါလေ။ပြီးခဲ့တဲ့ရာသီနှစ်ရာတီဆက်တိုက် AC မီလန်ကိုအငှားတွားကစားခဲ့တဲ့ဘရိုင်းဒီယက်စ်ကရီမတ်စ်အတွက်အာကူရတဲ့ကစားမဖြစ်ပြီးတော့ကာလိုအန်ချယ်လိုဒီကတော့သူ့ကိုဆက်ထိန်ထားဖို့ကြိုးပမ်းနေတာလည်းဖြစ်တယ်။အန်ချယ်လိုဒီကဘိုးနောက်ခံလူတို့ကတကယ်လို့လိုအပ်လာရင် ကွင်းလယ်ကစားမားအိုရီလီယိုရှွာမန်နီကိုကစားဖို့သူ့ဘက်ကစီစဉ်ထားတယ်လို့ဆိုထားတယ်ရှွာမန်နီကတော့ဒီပိုရှင်ကိုသဘောကျချင်မှကြာမယ် ကမဗင်ဂါလေဒီပုံစံတိုင်းဘယ်နောက်ခံလူကိုသဘောကျချင်မှချပင်မေလူအဲ့ရင်တော့ကစားပိုးရှိတယ်လို့သူကဆိုထားတာပါဂျိုဆေးမော်ရီနိုကတော့ရိုမာအသင်းကနေထွက်ခွာဖို့ထက်စာဂျုတ်တက်တန်းထပ်တိုးဖို့ကိုပဲဦးတည်လေရှိပါတယ်ဆော်ဘိုင်နုံကရိုမာနဲ့လမ်းခွဲပြီးတော့စော်ဒီကလပ်တီပဲဖြစ်ဖြစ်ဘရာဇီးအသင်းနဲ့နျူကာဆယ်အသင်းနဲ့သတင်းထွက်နေပေမယ့်ရိုမာကသူ့ကိုနောက်ထပ်နှစ်နှစ်စာဂျုတ်ချုပ်ဆိုဖို့ပြင်ဆင်နေတာလည်းဖြစ်တယ်ဂျီလိုအာအသင်းရဲ့ရူမေးနီးယားနောက်ခံကစားမားရာတူထရာဂူစင်ကိုလက်ရှိပြင်းပြင်း အဲ့ဒီကတည်းကတောက်လျှောက်လိုက်နေတဲ့အချိန်မှာဂျီရိုနာကမချမီမာစာဂျုတ်တက်တန်းတိုးရောမှာပါဂျီရိုဟာအသင်းကဒီကစားမကို2028တီရှိတဲ့စာဂျုတ်တိချုပ်ဆိုမှဖြစ်ပြီးတော့သူ့ရဲ့ရေကြီးစာဂျုတ်ကိုလက်ရှိနေထားရာယူရိုတန်း30တီတင်ဖို့ရှိတယ်လို့ဆိုပါရတယ်။ UEFA Cup ပြိုင်ပွဲမှာလီဗာပူးကဟိုတနေ့ကနိုင်ပွဲရပြီးနောက်မဲလိုက်ရွေးဆွေးခဲ့ရမှာ Chelsea အသင်းနဲ့ Middlesbrough တွေးတဲ့ Liverpool နဲ့တစ်ဖက်က Fulham တို့တွေးပြီးတော့ Semi-final ပွဲစဉ်တွေကိုနှစ်ချောကစားမှဖြစ်ပြီးတော့ Chelsea နဲ့ Liverpool ဘူကာဖိုင်နယ်ကိုနောက်တစ်ချိန်ပြန်တွေ့ရဖို့ရှိနေတာလည်းဖြစ်တယ်။ဘုံမောင်းရဲ့လူတန်တောင်းအသင်းရဲ့ပြတ်သွားတဲ့ပွဲစဉ်ကိုပရီးမီးယားလိဂ်အပြည့်ပြန်ကစားဖို့ဆုံးဖြတ်ခဲ့တယ်။အထူးပြေတစ်ဖက်တကူးစီတိချထားတဲ့အိုက်ပွဲမှာပရီးမီးယားလိဂ်ဘက်ကလူတန်တောင်းအသင်းကောင်းဆောင်မက်ဒီကယ်အရေးပေါ်အခြေအနေကြောင့်ပွဲရွှေ့ခဲ့ရတဲ့အတွက်ပရီးမီးယားလိဂ်အပြည့်ဝပြန်ကစားဖို့ဆုံးဖြတ်ခဲ့တယ်လို့ကြေညာပြီးတော့ဘယ်တော့ပြန်ကစားမလဲတော့နောက်ပိုင်းမှာဆုံးဖြတ်မယ်လို့ဆိုပါတယ်။အာဆင်နယ်အသင်းရဲ့နောက်ခံလူဟူဘီယန်တင်ပါကထိန်နေပြသနေတော့မှ ဒီအတွက်ကြောင့်မီခေရတားရဲ့အသင်းမှာလာမယ့်ဖေဖော်ဝါရီနဲ့မတ်လအတွင်းက match လာအတွင်းကပွဲစဉ်တွေကို ပြန်ပါနိုင်ပွေရှိနေကြောင်းသတင်းတွေမှာဖော်ပြထားတဲ့လက်ရှိမှာတော့အာဆင်နယ်ရဲ့ promotion ကိစ္စတွေကိုပဲအဓိကဦးတည်ဆောင်ရွက်နေတဲ့ Julian Timpa ကကလပ်သင်းနဲ့လీချင်ကံပြန်ဆင်းဖို့အတွက်စောင့်မြေနေရတာလည်းဖြစ်တယ်။အာဆင်နယ်ရဲ့အကြီးအကဲဒါရိုက်တာ Edu ကတော့နောက်ခံလူ Yako Kivio ကို AC Milan အပါဝင်စီးဒီကလပ်တွေကခေါ်ယူဖို့ကြာလာမှုကိုပယ်ချခဲ့ပြီးတော့ဒီကိစ္စမကူအတင်းမှာဆက်ထိန်ထားဖို့ဆုံးဖြတ်ထားတယ်။၃၃နှစ်ွယ်ရှိတဲ့ပိုလန်နောက်ခံလူကို Edu ကဒီနေ့မှာတော့ထွက်ခွာဖို့မပေးဘူး။ လူရည်အဒီမှာပဲစဉ်းစားပွဲရှိတယ်လို့ဆိုပါတယ်အာဆင်နယ်ရဲ့နောက်ခံလူဝီလျံဆလီဘာကိုရေမထွိကသရူးရဲ့တ ார்க က်စင်ထဲမှာထည့်ထားတယ်ဆလီဘာကအာဆင်နယ်အသင်းနဲ့2029ခုနှစ်စာချုပ်သက်တမ်းထပ်တိုးထားတာဖြစ်ပေမဲ့မောက်လန်ဒန်ကလတ်ချီကနေမထွိကခေါ်ကျင်နေတာလည်းဖြစ်တယ်မန်ယူနိုက်တက်အသင်းကအခုလိုလိုအစီအမအသင်းရဲ့ကုန်မအန်ဒရီအိုနာနာတို့အတူကြီးမားတဲ့ဆုံဖြည့်ချက်တစ်ခုရှားရဖို့ရှိတယ်အာဖရိကဖလားပွဲကိုဇန်နဝါရီမှာသွားမလား Manchester United အတွက်ဘယ်အာရုံစိုက်မလားကသူဆုံးဖြတ်ချက်ချရာဖို့ရှိကြောင်းဖော်ပြထားတဲ့ Rafael Van က Raymond အတင်ကစိတ်ဝင်စားနေသည့်တိုင်အောင် Man United နဲ့တနည်းတဒန်းထပ်တိုးနိုင်မှုကြိုးပမ်းရရှိတဲ့ရာဒီဂိုမာစာချုပ်တဒန်းခုံဆိုးမှာဖြစ်တဲ့ Rafael Van ကို United ကအပိုတနည်းထပ်တိုးတွင်ရှိတဲ့ Frank ကတော့ United မှာ နောက်ထပ်တရာဒီလောက်ဆက်ကစားဖို့မျှော်လင့်နေရတယ်ဖြစ်တယ်ဒီချိန်ထဲမှာပဲ Manchester United ကအားကစားဒါရိုက်တာအသစ်အတွက်ထရိုဘက်ကဖောမေချေနဲ့ဒန်အက်ရှဝတ်တို့နှစ်ယောက်ကိုတောင်းလျှောက်ကြည့်နေတယ်ယူကာစီ United ရဲ့အားကစားဒါရိုက်တာအပါဝင်တစ်ဖက်ကလည်းနမီဂျိုအားကစားဒါရိုက်တာဖောမေချေတို့နှစ်ယောက်ကို Man United အသင်းကတောင်းလျှောက်ခေါ်ယူဖို့ကြိုးပမ်းနေတာဖြစ်ပြီးတော့ဒီနှစ်ယောက်ကို United ကခေါ်ချင်နေတာလည်းဖြစ်တယ် Chelsea အသင်းကတော့သူတို့ရဲ့တောင်ပိုင်းကစားသမားမက်ဒရီဂိုကိုအငှားချမှာမဟုတ်ပေမယ့်ထရိုဘက်က တီမာရိုထိုက်တင်ရဲ့ပြောင်းရွှေ့ဈေးမျိုးရရင်ရောင်းထုတ်ဖို့စဉ်းစားထားပါတယ်။ Chelsea အသင်းနေနဲ့ဒီသာမောက်ကို BSC Ikoven ကခေါ်ထားတာမှန်ပေမယ့်အသင်းမှာကစား권မရတဲ့အတွက်သူ့ကိုရောင်းဖို့စဉ်းနေထားပါပြီ။စောင်းရသည်ထလူရသည်မှာရောင်းဖို့ပြင်ဆင်နေတယ်လို့ဆိုပါတယ်။ Chelsea အသင်းနေနဲ့အခုလောလောဆယ်မှာသူတို့အသင်းကွင်းလယ်ကစားပါ Corner Galaga ကိုရောင်းဖို့အယောင်စင်တင်သွင်းထားတယ်။ပေါင်တန်90ရရင် Corner Galaga ကိုရောင်းချဖို့ပြင်ဆင်နေတဲ့အပေါ် Pochettino ကဒေါသထွက်နေရှိတယ်။အထူးသဖြင့် ထိုပိုလီတော့က အိုက်စဘူကွန်ဘိုအတွဲငွေချီလိုအပ်နေတဲ့အတွက်ပိုချက်တီနိုရဲ့ခွင့်ပြုချက်မရပဲအယောင်စင်တင်ထားတာဖြစ်ပေမယ့်ဂါလာဂါကိုပိုချက်တီနိုကစက်ထိတ်ထားလို့တဲ့အတွက်သူတို့နှူးချာမှဆွေးနွေးမှုတွေရှိနေတယ်လို့ပေါ်ပြထားပါတယ်ချက်စီကအခုလောလောဆယ်မှာအောင်ရမ်ဆေကိုခေါ်ယူဖို့အစီအစဉ်ရှိလို့ဂူဒမာဆန်ချက်ညာမှာအစာထုတ်မဲ့သူလေသူတို့ဘက်ကခေါ်ယူတော့မှာမဟုတ်လို့ဆိုထားတယ်ရောဘတ်ဆန်ချက်ကဒူဒန်ဟ်အကြောင်းအနာယူနေရပေမယ့်ပက်ထရိုဗစ်ကအကူရရတဲ့ဂူဒမာတယောက်ဖြစ်တဲ့အတွက်ချက်စီကအစာထုတ်ဂူဒမာကိုခေါ်ယူ ဘေ <three> ာအစည်းအဝေးမရှိဘူးလို့ဆိုပါတယ်လီဗာပူးအသင်းမှာတော့ခြေစွမ်းပြနေပေမဲ့ဂိုးရပူရုံးကန်နေရတဲ့ဒါဝင်နူးညက်ကာအသင်းအတွက်အနာဂတ်မှာပြဿနာတရားဖြစ်လာနိုင်တယ်လို့သူတို့ရဲ့ကိုင်လေကစားမဟောင်းဟာမန်ကအတိပေးလိုက်ပါတယ်နူးညက်ကာတကယ်ကိုအရေးတကြီးရှိတဲ့ကစားမဖြစ်ပေမဲ့မကြာခဏလွဲချော်မှုတွေဟာလီဗာပူးအတွက်တကယ်ကိုအနာဂတ်မှာပြဿနာတခုဖြစ်နိုင်မယ်လို့ဒူကာသတိပေးလိုက်တာပါလီဗာပူးအသင်းရဲ့နီးပြရာကန်ကလောက်ကာတော့ပြီးခဲ့တဲ့ဝက်ဆန်းနဲ့မန်ယူတိုက်တိုးပွဲမှာလီဗာပူးပေးတဲ့အမ်ဖီကွင်းက ဒါတိ AP ဘူးကိုတိတ်သဘောမချပေးအာမလို့အာမရဖြစ်နေတယ်လီဗာပူးနီးပြာကတော့နောက်ဆုံးနှစ်ပွဲမှာလီဗာပူးပြည်သက်ရဲ့အာပေးမှုကိုအာမရပဲနေပေးသက်ရဲ့အစွမ်းကိုအာပေးမှုကိုအာဆင်နဲ့စနေနေ့ပွဲမှာတကယ့်လိုအပ်ပြီးတော့အန်ဖီကရောင်းကိုသူတို့တကယ့်လိုအပ်တဲ့အကြောင်းကလောက်က ပိတ်တတ်ဒီကိုတိုက်တွန်းထားပါတယ်။ Tottenham Hotspur ကတော့ Kobehigey ရဲ့လူငယ်ကစားမ Rawny Bachi ဆိုတဲ့ကစားသမားလေးကိုစိတ်ဝင်စားနေပါဗျ။အသက်16နှစ်ွယ်ရှိတဲ့ဒီကစားသမားလေးကို Spurs နဲ့ Man United နဲ့ Chelsea တင်းတွေကတ ார்க က်ထားတာဖြစ်ပြီးတော့ Tottenham ကဇန်နဝါရီမှာခေါ်ယူဖို့ချဉ်ကပ်နေတာပါ။ Tottenham ဟာ Juventus ရဲ့လူငယ်ကစားသမား Samuel Eling Junior ကိုလည်းတ ார்க က်ထားနေတယ်။အသက်20ွယ်ရှိတဲ့ဒီကစားသမားလေးကကြောပြန် Premier League ကိုပြန်လာဖို့နေတဲ့အချိန်မှာ Sparten ကတောင်းလျှောက်လည်လာနေရှိတာပါ။ Spurs ရဲ့ ကအန့်ပိုစတောဂိုကလူကကလပ်အသင်းနေနဲ့ဆောင်းရသည်ဈေးကွက်မှာကစားမပြေးတင်းဝင်ရတဲ့အခါခံစင်မှုအပါဝင်ကစားမသုံးယောက်လောက်လူချင်းနေလို့အသင်းကိုတောင်းဆိုထားလို့ဒန်ဂျယ်လီဗီကတော့အနေဆုံးတော့ ကာဆေမူတယောက်ကိုဖြေပေးဖို့သူဘက်ကပြင်ဆင်နေလို့ဆိုပါတယ်။မန်ချက်စတာစီးတီးအသင်းရဲ့တိုက်စင်မှုအယ်လန်ဟာလန်ကာထောက်ကြณีကမယ်ကမ္ဘာကလပ်ပြိုင်ပွဲကိုပါဖို့မတိကြပေးဖြစ်နေတယ်လို့ဆိုထားတယ်။ဟာလန်ကာဒဏ်ရာကြောင့်နားနေရပြီးတော့ပရီးမီးယားလိပွဲစဉ်ဖြစ်တဲ့အေဗာဒန်နဲ့ပွဲမှာပဲပြန်ပါနိုင်မယ့်အခြေအနေရှိကြောင်းဆိုထားပါတယ်။မန်စီးတီးရဲ့ကွင်းလယ်ကစားမဘယ်နာဒိုဆီပါကသူ့အနေနဲ့ဆော်ဒီအာရေဗျကိုပြောင်းရွှေ့သွားဖို့အစည်းအဝေးလုံးဝမရှိဘူးလို့ဆိုတဲ့ဥရောပရဲ့အဆင့်မြင့်ဆုံး လိပ္ပြိုင်ပွဲမှာဆက်ကစားဖို့ရှိပြီးတော့ သူရဲ့ level ဟာ highest level မှာကစားဖို့ရှိတဲ့အတွက် Saudi Arabia ကိုကစားဖို့အစီအစဉ်ရှိပေဒီလိကိုကြောင်းရွှေ့သွားမှာမဟုတ်ဘူးလို့ဆိုထားပါတယ် Manchester City ကအခုလည်းနှောဆင်မှာသူတို့အသင်းရဲ့ transfer အတွက်ဆောင်းယာဒီမာကစားမားနှစ်ယောက်လောက်ခေါ်ဖို့ Guardiola ကတောင်းဆိုထားတယ် Guardiola ဘက်ကတော့ဆောင်းယာဒီမာကစားသမားအသေရရှိဖို့အတွက်အသေးအတာဝရှိသူတွေကို request လုပ်ထားတဲ့အတွက်ဆောင်းယာဒီမာသူတို့အနေနဲ့ကွင်းလယ်နဲ့ခံစစ်ပိုင်းအတွက်အစားထိုးနိုင်ပွဲရှိတဲ့ကစားမားတွေရောက်လာဖို့ရှိလာပါ ချေစီအသင်းအပါအဝင်ပရီးမီးယားလိဂ်ကလပ်တွေဆီဝင်စားနေတဲ့ဘရန်ဖို့အသင်းရဲ့တိုက်စစ်မှုအိုင်ဖန်토နီကိုဘရန်ဖို့ကရောင်းချရဖို့ရှိတယ်ဘရန်ဖို့ရဲ့ဒါရိုက်တာဖြစ်သူက토နီရဲ့အပြောင်းအရွှေ့ဟာစောင့်ရသည်မှာခက်သွက်သွက်နဲ့အပိသက်ပြောင်းတော့နိုင်ပွေရှိကြောင်းဆိုထားပါတယ် United America တော့သူတို့အသင်းက Christmas Gala မှာဇာတ်ထိတ်ရဖို့ထက်ယာတီကောင်မှာ ချမ်ပီယံလိဝင်ကွင်းနဲ့တချိန်တည်းမှာပဲယူရိုပါကွန်ဖရင့်စီပါဝင်ဒီဒီရာဒီမာဆူဖလာတစ်ခုခုရရှိဖို့အ திக အပြစ်မှတ်ထားနေတယ်လို့ဆိုပါရယ်။ Brighton အသင်းကတော့ဒီနေ့ရာဒီတွင်မှာကစားမရမျိုးစွာဆုံးရှုံးခဲ့တဲ့အတွက်သူတို့အသင်းကတကယ်ကိုရုန်းကန်နေရသလိုဒိုင်ယာပြည်တနာတွေကလည်းဒီအသင်းအတွက်အကောင်းဆုံးအနေအထားကိုမရောက်ရှိတဲ့အကြောင်းကို Roberto De Sarvi ကညည်းညူခဲ့တာပါ။ဒါရီကအစီအစဉ်သားစရာနောက်ဆုံးရအခက်အကျန်ပါအလို့ကျေးဇူးတင်ပါတယ်။